ကျေးဇူးတော်ရှင်ဆရာတော်ရှင်မြတ်တီဗျာယနေ့ညသာသနာတော်နှစ်2565ခုနှစ်ကောဇာတက္ကະ1383ခုနှစ်တပိုးတွယ်လာဇန်2ရက်ခရစ်နှစ်2022ခုနှစ်ဖေဖော်ဝါရီလ2ရက်ဗုဒ္ဓဟူးနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဓမ္မဒါနကုသိုလ်ရှင်များ၏မိဘများဖြစ်ကြသောဦးစန်းမြင့်ပရဝင်ဝင်ပါမောက္ခငြိမ်းနှင့်ဒေါခင်တန်းထီတို့အားယေရှုလျက်သာသမီမီတစုတို့မှဆင်ရင်ကျင်းပပြုလို့အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်၍ကျေးဇူးတော်ရှင်ပါမောက္ခကျောဆရာတော်ဘုရားကြီးမှတရားဒေသနာတော်များဟောကြားခြင်းဖြင့်ပေးသနာတော်မူပါယံဘုရားတပည့်တော်ခြေတော်သောဥခိုက်၍ယိုသည်စွာရှောက်ထားအပ်ပါသည်ဖျာသာသနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်တူရဲလာဇန်၂ရက်2022ခုနှစ်ဖေဖော်ဝါရီလ၂ရက်ပုဒ္ဓဟူးနေ့၌အွန်လိုင်းမှာဟောကြားအပ်တော်အငင်းပွားရင်ဆုံးရှုံးမှုနဲ့သာရင်ဆိုင်ရမည်အကြောင်းတရားဒေသနာတော်ယသောဗျာရဲ့သာတကထေသနာဆိုတာလူတွေအတွက်ကြုံတွေ့ရတဲ့ဘဝသင်ခန်းစာတွေကိုလက်တွေ့ကြကြဆုံးမဟောပြောတာပဲဖြစ်တယ်။ယသောဗျာဟောပြောတဲ့ထေသနာတော့ဟာအမျိုးပေါင်း9မျိုးရှိတယ်လို့မှတ်သားရ။အမျိုးစားနဲ့ခွဲခြားပြောရင်9မျိုးပါရိသုံးရင်တုတ်တာတဲ့တုတ်တာဆိုတဲ့နာမည်နဲ့ဥပမာမင်္ဂလာတုတ်တို့ရဏတုတ်တို့ဘုဇင်ကတုတ်တို့အဲ့တုတ်တာဆိုတဲ့ဟာ ਨੇ တုတ်တာဆိုတာလူလောကမှာတည်တည်သိရတဲ့ဘုံတုတ္တရီကိုပေးသွားပြီးတော့သူတွေလိုင်းနိုင်ရမယ်ကိုကျင့်တရားတွေစီမင်းတွေတော်ဝတရားတွေကိုဖော်ပြသွားတဲ့သုတ်တာတွေနောက်တစ်ခုကခေယဆိုတာရှိတယ်ခေယဆိုတာစကပြေပါတယ်ကပြပါတယ်ကပြနဲ့စကပြေပါဠိကတော့ဂါထာလို့ခေါ်တယ်ဂါထာနဲ့စုံနိယမြန်မာလို့ဆိုလို့ရှိရင်ကပြနဲ့စကပြေနှမျိုးရောပြီးတော့ခေါ်ပြောထားတဲ့ဒေသနာမျိုးဒါလည်းပဲလောကရဲ့မှတ်သားစရာအချက်လက်တွေကိုစုဆောင်းပြီးတော့ခေါ်ပြောတာဖြစ်တယ်နောက်တစ်ခုကဝေယကရဏဝေယကရဏဆိုတာဟောကြားပုံကိုကြည့်ပြီးတော့ပြောတဲ့စကားဂါထာမပါဘူးကပြာမပါဘူးတရားသက်သက်စုံနည်းသက်သက်ဟောတဲ့ပုံစံနဲ့ဟောတာတပည့်တမေဆက်ကြရမှာဣမတ်တမေစပါဏဝေယကရဏတမေပညာမာနေဆိုတဲ့စကားလေးပါတယ်စကပြေနဲ့ရှင်းရှင်းလေးဟောတာတွေကိုဝေယကရဏလို့ခေါ်တယ်ပေါ့ဟောခြင်းနဲ့ point ကိုရှင်းရှင်းလေးဟောတာအဲ့ဒါဝေယကရဏလို့ခေါ်တယ်နောက်တစ်ခုကမြတ်စွာဘုရားနှုတ်တော်ကနေထွက်ပြီးတော့ကျူးရင်တဲ့စကားတွေပမာလို့တော့ဥရန်ကျူးတယ်ပေါ့နော်နှုတ်တော်ကထွက်ပြီးတော့ပြောတဲ့ဥရန်ကျူးတဲ့အနေနဲ့ဟောတဲ့တရားတွေကိုဥဒါနာလို့ခေါ်တယ်နော်ဣတိဥဒ္ဒဆိုတာမြတ်စွာဘုရားကဒီလိုဟောခဲ့ပါတယ်ဆိုတဲ့သက္ကလုံလေးတွေနဲ့စတင်ပြီးတော့မှတ်တမ်းတင်ထားတဲ့သုတ်တန်တွေဒီသုတ်တန်တွေကိုမှတ်တမ်းတင်သူကတော့အမျိုးသမီးတူပဲဖြစ်တယ်သူရဲ့အမိကိုတော့ကြားဝကြလိမ့်မယ်ကောသမီးပြာဥဒိဏမင်းကြီးရဲ့မိဖုရားတစ်ပါးဖြစ်တဲ့သမဝတီထိုသမဝတီတို့စီမဝေယဝိသလှုပ်ပြရတဲ့ခုံဆုပ်တရာဆိုတဲ့အမျိုးသမီးကြီးပဲဖြစ်တယ်သူကဉာဏ်ပညာအမတမကြီးတယ်မိဖုရားတွေဆိုတာကเจ้าကိုနေတိုင်းသွားလို့မရဘူးဘုရင်ရဲ့ခွင့်ပြုချက်ရှိမှသွားတယ်
အဲ့တော့ဘီဘီယာရီရဲ့ကိုစားသူကဖះကြောင့်တော့နေတိုင်းတော့တရားဖះဟောတဲ့တရားတွေကိုမှတ်သားပြီးနန်းတော့ရောက်တဲ့အခါပြန်ပြီးတော့ဟောပြောရတာအဲ့သူပြန်ပြီးတော့ဟောတဲ့ gist လေးတွေပေါ့အတူချုပ်သုတ်တန်လေးတွေကိုဣတိဝုဒ္ဒကာဆိုပြီးတော့စိတ်ဝင်စားကြလေးတွေအဲ့ဒါတွေရတယ်ဒါကခုတ်ဆုတ်တရာဆိုတဲ့ဒေါ်ဥတ္တရာပေါ့နော်ခါလီကုန်းနေလို့သူ့ကိုခုံးဆာခုံးဆာဆိုတဲ့ကလုံးရှေ့ရထဲ့တုံးတာဥတ္တရာဆိုတဲ့အဲ့ဒီမြို့သမီးကဉာဏ်ပညာမတမ်းမှကြီးတယ်မြတ်စွာဘုရားဟောတာကိုသူနားလေတယ်ပြန်ပြီးတော့ဟောနိုင်တယ်အဲ့သူဟောတဲ့ဟာတွေကိုတိသက်မှတ်ချက်ပေးပြီးတော့ဣတိဝုဒ္ဒကာလို့နောက်တစ်ခါထူးခြားတဲ့လူတယောက်မှရနိုင်တယ်ထူးခြားတဲ့အကြီးအသေးတွေသူများနဲ့မတူတဲ့အကြီးအသေးတွေရှိတာကိုထုတ်ဖော်ပြီးတော့ဟောတဲ့ဒေသနာမျိုးကိုအဘုဒ္ဓဓမ္မ။နောက်တကယ်ဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်တွေကိုခြေခံပြီးတော့ဟောတာကြတော့ဇာတကလို့ခေါ်တယ်။ဇာတဆိုတာတကယ်ဖြစ်ပျက်ခဲ့ဘူးတဲ့အကြောင်းအရာတွေ။ဘဝတန်တရားဆိုတာအမတမရှိလျာတော့အဖြစ်ပျက်တွေလည်းအမတမထူးခြားတယ်တခါတည်းကျတော့ပြောကြတယ်လေစိတ်ကူးရင်ဝှထုတဲ့တောင်ဆန်းကျယ်နေတာဆိုပါစို့သရဝါးလေးကိုကြည့်လိုက်ပဲဆိုလို့ရှင်လက်ပြတဲ့ကောင်ရဲ့တောင်ပါမှာရေးချဲထားတဲ့ဟိုဒီဇိုင်းကအခုကဒီဇိုင်းဆရာတွေတဲ့တားနေတယ်သူလှုပ်ထားတဲ့ဒီဇိုင်းကဥတော်ငှက်တည်းရဲ့ကြီးဆံမှပါတဲ့ဒီဇိုင်းလေးတွေကလည်းလူတွေအတုခိုးပြီးရေးရလောက်လှပါတဲ့ဒီဇိုင်းတွေပဲအဲ့တော့တဘာဝဒီဇိုင်းတွေကိုပြောတာအဲ့ဒီလိုဟာတွေကအဘုဒ္ဓဓမ္မထူးဆန်းတယ်တကယ်ဖြစ်ဖြစ်ခဲ့တဲ့ဟာတွေပေါ့နော်အဘုဒ္ဓဓမ္မအကြောင်းအရာတွေကိုဘဝမှာဖြစ်ပျက်လာတဲ့အမတမထူးခြားတဲ့အကြောင်းအရာလေးတွေကိုမြတ်စွာဘုရားကထုတ်နှုတ်ပြီးတော့ဟောတဲ့ဒေသနာတွေကိုဇာတကလို့ခေါ်တာသာတံဘူတံကာယတိကတိယတိတိသာတကောသာတံဘူတံကတိတိတိသာတကောတကယ်ဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကိုသင်္ကန်းစွာယူရလောက်အောင်စန္ဒမူနာပြအနေနဲ့ဟောတာအဲ့ဒါဇာရကနောက်တစ်ခုကတော့မေးတဲ့လူကမေးဖြေတဲ့လူကဖြေအမေးဖြေလုတ်ပြီးဟောတဲ့တရားတွေကိုတော့ဝေဒန်လလို့ခေါ်တယ်ဝေဒဆိုတာအသိဉာဏ်နဲ့ကျဉ်းနှမှုရပြီးတော့ဆင့်ဆင်ပြီးပေးသွားတဲ့စကားတွေเนาะပေးသူကဖြေသူကဖြေလိုက်တဲ့အခါပေးသူကအသိဉာဏ်နဲ့ရပြီးတော့ကျဉ်းနှမှုနဲ့ထပ်ထပ်ပြီးတော့ပေးသွားတယ်ဟောရှင်းလင်းပြီးတော့ဖြေကြသွားတယ်အဲ့ဒီအပေးဖြေသေဒနာမျိုးဝေဒန်လလို့ခေါ်တယ်အဲ့လိုမြတ်စွာဘုရားဟောတဲ့တရားဒေသနာတော်တွေဟာအဲ့ဓမ္မပြရတယ်ဒီအခြေအနေရဒီ၉ခုသုဒ္ဓကေယဂါထာဝေယကရဏဥရဏဣတိဥဒကစာတကအဘုဒ္ဓဓမ္မဝေရဏလာလို့၉မျိုးဒါကိုပဲမြတ်စွာဘုရားအဆုံးအမတရားတော်တွေရဲ့အင်္ဂါ၉ချက်ဆိုပြီးတော့လဲသုံးကြတယ်သို့သောမြတ်စွာဘုရားဟောတဲ့တရားတွေကိုအမျိုးအစားနဲ့ခွဲလိုက်လို့ရှိရင်အဲ့ဒီ၉မျိုးနဲ့ခွဲလို့ရတယ်ပေါ့ခေါင်းစဉ်၉မျိုးအောက်မှာရှိတယ်အဲ့တော့ပိဋကသုံးပုံဆိုတာလဲဒီထဲမှာပဲပါသွားတာပေါ့ပိဋကသုံးပုံခွဲတာတော့တစ်မျိုးဟိုခွဲခြားပုံချင်းမတူဘူးယန်းနေလိုက်ရမယ့်စီမင်းစည်းကမ်းတွေယန်းတော်တွေအတွက်ချမှတ်ထားတဲ့ပြညတ်ထားတဲ့စည်းကမ်းဥပဒေတွေဝိနည်းလို့ခေါ်ပြီးတော့ကိုကျင်တရားနဲ့ပတ်သက်ပြီးတော့ဟောပြောတာတွေသိဉာဏ်နေနဲ့ပတ်သက်ပြီးဟောပြောတာတွေတကယ်အားလုံးဒီအကျင်တရားနဲ့ပတ်သက်ပြီးဟောပြောတာတွေကြတော့သုတ္တဆိုပြီးတော့သုတ္တန္တပိဋကဆိုပြီးနောက်တဘာဝတရားသက်သက်ပုဂ္ဂိုလ်တော်ဝမဖက်ဘဲနဲ့တဘာဝတရားသက်သက်တဘာဝတရားတွေဟာ
တခုနဲ့တခုဆက်နွယ်ပြီးတော့ဘယ်လိုဖြစ်နေကြလဲဆိုတာကိုရှင်းပြတာကြမှာအဘိဓမ္မာအဲ့ဒါကြတော့သဘာဝတရားတသက်ကိုခေါ်တာသုတ်တန္တကြတော့သဘာဝတရားနဲ့လူတွေရဲ့အကျင့်စရိုက်တွေနဲ့အဖြစ်ပြက်တွေနဲ့တွဲဖက်ပြီးတော့ခေါ်တာသုတ်တန်အဲ့တော့တချို့လည်းအဘိဓမ္မာကိုသဘောကျတဲ့ပုဂ္ဂိုလ်တွေကသုတ်တန်ကိုသွားပြီးတော့အထင်သေးပြင်းသေးစကားလေးပြောကြတယ်တကယ်ကတော့မြတ်စွာဘုရားတရားနာလို့ကျွတ်တန်းရသွားတာတွေကသုတ်တန်အများတယ်နော်ချွတ်သုတ်တန်တရားဆိုပေါ်ပေါ်လို့အောင်းမိကြတယ်အဲ့ဒီလိုအထိပ္ပယ်မဟုတ်ဘူးမြတ်စွာဘုရားတရားဟာစကလုံးတိုင်းစကလုံးတိုင်းဟာသစ္စာလေးပါအခြေခံထားတာတွေကျွဲကုန်အမှန်တရားလေးချက်ကိုအဲ့တော့သစ္စာလေးပါဆိုတာပြောရမယ်ဆိုရင်ဘာကိုအခြေခံထားတာတုံးလို့အချင်းချင်းပြောပါဆိုအကြောင်းနဲ့အကျိုးပဲအကြောင်းနဲ့အကျိုးဒီနှမျိုးကိုအခြေခံပြီးတော့ဟောထားတာအကြောင်းရှိမှအကျိုးဖြစ်တယ်ဒါဗုဒ္ဓဘာသာရဲ့အခြေခံတရားတော်ကိုကြည့်မယ်ဆိုရင်အကြောင်းတရားနဲ့အကျိုးတရားကိုရှင်းပြတာပဲသစ္စာလေးပါဆိုတာအဲ့ဒါတော့လောကမှာအကြောင်းမရှိဘဲနဲ့ဖြစ်နေတာတခုမှမရှိဘူးဆရာအကြောင်းတွေရှိနေအဲ့ဒီအကြောင်းကိုမှန်မှန်ကန်ကန်သိဖို့ရည်ကြည်တယ်မမှန်ကန်တဲ့အကြောင်းတွေလည်းအများကြီးပဲတည်းဥပမာဒီကဘာကြီးမှာကဘာမြေကြီးဟာဘာကြောင့်ဒီလိုဖြစ်လာလဲဘာကြောင့်ကဘာမြေကြီးပေါ်မှာတောင်ကြီးတွေပိုးမို့ကြီးတွေဖြစ်နေသလဲဘာကြောင့်သစ်ပင်တွေကအစိမ်းရောင်တွေဖြစ်နေသလဲဘာကြောင့်သစ်ပတ်နေဒီလိုပေါက်နေသလဲဘာကြောင့်ရေတွေဖြစ်လာသလဲဆိုတာဒါကလွယ်လွယ်ပြောတဲ့လူတွေကတော့အဖြေမရှာနိုင်တဲ့အခါကျတော့ဘာပြောတော့ဆိုဖရာသခင်ဖန်ဆင်းလို့လို့ပြောကြတာဒါအများစုကဖရာသခင်ဖန်ဆင်းတာအဲ့လိုယူဆတယ်အဲ့တော့ဘုရားမြတ်စွာရဲ့တရားတော်အရာတော့ဖရာသခင်ဖန်ဆင်းတာမဟုတ်ဘူးတဘာဝတရားရဲ့ပြောင်းလဲမှုတွေနဲ့ဖြစ်စင်နေလာတာဥဒ္ဓသမုဋ္ဌာန်လို့ခေါ်တယ်ယာတိဥဒ္ဓပြောင်းလဲကြောင်ဖြစ်လာတဲ့အရာတွေကြီးပဲအလုံးအဲ့တော့လောကမှာကျုပ်တရားနဲ့ပတ်သက်လာလို့ရှိရင်ကံစိတ်ဥဒ္ဓအာဟာရသက်ရှိတရားတွေမှာကံစိတ်ဥဒ္ဓအာဟာရသက်မဲ့တွေကြတော့ဥဒ္ဓဟာအဓိကဥဒ္ဓကြောင့်ဖြစ်တာလေအဲ့ဒီဥဒ္ဓကြောင့်ဖြစ်တဲ့အရာတွေဒီပဲနဲ့တရားတွေရဲ့ကံရဲ့အခြေခံမှုလေးတွေလည်းပါလာတာတယ်နော်တရားတွေအတွက်ဖြစ်လာတာလည်းပါတယ်ဒါကြောင့်မို့လို့ကမ္မပစ္စယဥဒ္ဓသမုဋ္ဌာန်တော့ကံအခြေခံတဲ့ဥဒ္ဓတွေဖြစ်လာတယ်ဥရုအနေထားပြောင်းလဲသွားသည့်အတွက်ကြောင့်ရေတွေဖြစ်လာတယ်ရေတွေခန့်သွားတယ်အဲတောင်ကြီးတွေဖြစ်လာတယ်မာတဲ့နေရာမာတဲ့ပြော့တဲ့နေရာပြော့တယ်ဆိုတာဒါကယာတိဥရုချောင်ဖြစ်သွားတာလေနော်ဥတုဆိုတာဘာကိုခေါ်တာတုံးဆိုအပူဓာတ်ကိုခေါ်တာတေဇောဓာတ်ကိုခေါ်တာအပူဟာအဓိကပဲအပူရော့သွားလို့ရှိရင်အေးဖြစ်တာအပူနဲ့အေးဟာဘယ်ဟာအရှိတုံးလို့ပြောရင်အပူကအရှိပဲနော်အပူကအရှိပဲအပူရောကြာသွားတာကိုအေးတယ်လို့ခေါ်တာအပူနဲ့ပဲသတ်မှတ်ပြောကြတာအဲအေးနဲ့သတ်မှတ်ပြောတာမဟုတ်ဘူး temperature ဆိုတာအပူနဲ့ပဲသတ်မှတ်ပြောရတယ်အဲ့တော့အပူချိန်ရောသွားတာအဲ့တော့အပူချိန်ပြင်းထန်လို့ရှိရင်ဖြစ်ပေါ်လာတာတွေကတပြိုးတည်းဖြစ်လာတယ်ဟိုအပူချိန်ကြောင့်အေးပြောသွားတာရှိတယ်အပူချိန်ကြောင့်အခဲဖြစ်သွားတာရှိတယ်ဒါဥရုပြောင်းလဲမှုဆိုတာမတမ်းမထင်ရှားပါတယ်နော်ကြောင်တုံးကြောင်ခဲကြီးတွေပါကြောင်မာသွားလဲအပူချိန်ကြောင်မာသွားတယ်အည်ပြောသွားတာပါကြောင်အည်ပြောဥရုကြောင်အပူချိန်ကြောင်ပဲသူကအပူချိန်ရော့သွားလို့ရှင်အည်ဖြစ်လာတယ်အဲ့ဒီပြောင်းလဲမှုတွေကိုထိန်းချုပ်နေတာအကြောင်းတရားသည်ဥရုပဲဖြစ်တယ်ပေါ့ဒါကဘုရားရဲ့ဟောပြောချက်အရာဆိုရင်ဥရုသည်အကြောင်းတရားလို့တော့အဲ့လိုဆံရဆံရအကြောင်းတရားတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောတာအဲ့တော့ဇာတကဆိုတဲ့မြတ်စွာဘုရားရဲ့ဒေသနာတော်ဟောပြောတဲ့ဒေသနာတော်တစ်ပုဒ်ကတော့လူတွေအတွက်ဘဝသင်္ကန်းစာတွေကိုပေးတာမြန်မာနိုင်ငံမှာဇာတကတွေရဲ့ထိရောက်မှုကလွန်မှုမှုကဗုဒ္ဓမားများတယ်လို့ပြော950ဇတ်တွေ
တဲကနေပြီးအကျိုးသက်ရောက်မှုကြောင့်ဖြစ်ပေါ်လာတာတွေရှိတယ်။ယမပြေမှာသုံးနေတဲ့တက္ကသိုလ်ဆိုတဲ့စကားလုံးကဒါ950ရတဲ့ဟာပဲဖြစ်တယ်။ခြိစားရကတွေကရလာတဲ့စကားလုံးပဲ။ပမောက္ခဆိုတဲ့စကားလုံးကလည်းတရားရတဲ့စကားလုံးပဲ။နော်။အဲ့တော့ပမောက္ခတို့တက္ကသိုလ်တို့ဆိုတာဓိတပမောက္ခဆိုတာဒီတက်ဒီကသုံးနေပဲပေါ့နော်။တက္ကသိုလ်ပြေမှာသိပ္ပါရုဝိစာဆိုတဲ့ပညာရတ္တရလည်းပဲတရားလာတဲ့ဟာတွေပဲအကုန်လုံးအထရတမဟာသိပ္ပါဆို18ရသောအတ္တကြီးတွေအတ္တပညာတွေဝိစာနဲ့သိပ္ပါဆိုပြီးတော့တစ်ချိန်တုန်းကခွဲရတယ်ဗမာပြည်မှာအခုလည်းခွဲတဲ့နေရာတော့ခွဲမှာပေါ့နော်ဝိစာဆိုတဲ့အတ္တပညာနဲ့သိပ္ပါဆိုတဲ့အတ္တပညာမတူကြဘူးအဝိဇ္ဇာဆိုတဲ့တပ်ပညာကြတော့ तू ကဆရာနဲ့တပည့်ဟိုတူအောင်သင်လို့မရဘူး तू ကဘာဖြစ်လို့ရောဆိုလို့ရှိရင်ဝိဇ္ဇာပညာရကအမတမ၄နဲ့တော့တပည့်ကဆရာနဲ့တာချင်းသွားတာတယ်အခြေခံအသိဉာဏ်နဲ့သွားပြီးတော့ပတ်သက်တယ်ဥမာပကြီးဆွဲတယ်ဆိုတာပကြီးတဲ့နန်းသာတင်လို့ရတာဒါပေမဲ့လက်ရကြတော့မတူကြတော့တုံးတဲ့တူလက်ရဆိုတာမတူနိုင်ဘူးစိတ်ကူးစိတ်တန်းနေနဲ့ပတ်သက်လာတာပေါ့အဲ့ဒါကြောင့်လက်ထပ်တင်ပြီးတော့ပုံစံတိုင်းဖြတ်လို့မရနိုင်တဲ့အရာတွေပေါ့သိပ္ပါဆိုတာကြတော့အဲ့ဒါဖြတ်လို့ရတယ်ရှင်းတော့ကတော့လက်မှုအတ္တတွေကိုသိပ္ပါလို့သုံးတယ်ပေရင်တို့ဘာတို့အဲ့ဒီလိုအတ္တတွေစေပညာတွေကြောင့်ဝိစာလို့သုံးတယ်အာဒီတရားဓမ္မနဲ့ပတ်သက်တဲ့အတ္တပညာတွေကိုလည်းဝိစာလို့ပဲသုံးတယ်အဲ့လိုမြတ်စွာဘုရားရဲ့တရားတော်တွေထဲမှာမှတ်သားဖို့ရမြောက်များစွာရှိတယ်ထင်မယ်အခြေခံကျင့်စဉ်အနေနဲ့ပတ်သက်တဲ့ဟာလေးတွေကိုမြတ်စွာဘုရားဟောတာစာတကဆိုတာတကယ်အဖြစ်ပြက်တွေကိုဘဝမှာသင်္ကန်းစာယူပြီးတော့ရှောင်းရံဆောင်းရံအတွက်ဟောခဲ့တာဖြစ်လို့လူလောကအတွက်များစွာအကျိုးပြုတယ်ပေါ့သို့တော့ဒီတရားတော်ဟာအဓိကတရားလားလို့ဆိုအဓိကတရားတော့မဟုတ်ဘူးဘုရားဘာသာရဲ့ဘုရားရဲ့အဓိကတရားကသစ္စာ၄ပါးပဲဖြစ်တယ်အဲသစ္စာ၄ပါးကိုသိမှတကယ်ကိုရသော်ဘုရားရဲ့တရားအစစ်ကတော့သစ္စာ၄ပါးပဲကျန်တာတော့ဘုရားမပွင့်လည်းပဲဒါတွေကရှိတယ်နော်သာဝတိလာတို့လည်းရှိတယ်ဒါနလုတ်တာတို့သီလလုတ်တာမိဘယုတ်သေးလေးစားဒါတွေကရှိတယ်ငကိုတည်းရှိတယ်စီပွားလုံပုံလုံးနည်းတွေကိုကျင်တရားကောင်းမွန်တာတွေဒါတွေကရှိတယ်အချုပ်ပြောမယ်ဆိုရင်ဖျားပွဲမှာပေါ်လာတာဝိပဿနာတရားပဲအဲ့ဒါတော့ဒီဖျားပွဲမှာထူချလာတမထတောင်မှဖျားမပွင့်ငင်လည်းရှိတယ်တမထကျင့်စဉ်နေသံပင်ရှင်นี่တကူဣတိပတ်တွေကငိုထက်ရှိတယ်။ရသော်ဘုရားကမှန်ကန်တာတွေဆိုလက်ခံထားတယ်။မှန်ကန်တဲ့အကြောင်းအရာတွေကိုညင်းပယ်တာမဟုတ်ဘူး။အလုံးကိုပယ်ပြရမှလည်းမဟုတ်ဘူး။အလုံးကိုလက်ခံရမှလည်းမဟုတ်ဘူး။လက်ခံတဲ့နာကိုလက်ခံတယ်။ညင်းပယ်တဲ့နာကိုညင်းပယ်တယ်။အဲ့တော့ဘုရားပွင့်လာမှသိရတာတော့ဝိပဿနာတရားပဲ။ဝိပဿနာတရားကမှရှင်ထဲမှာရှိတဲ့ဆွဲလန်းနေတဲ့ဆွဲလန်းနေတဏှာရကတွေမာရွင်နေတဲ့အမြင်တွေကိုဖယ်ရှားပြစ်နိုင်တာဖြစ်တယ်။အဲ့ဒီဖယ်ရှားပြစ်မှမဲ့ဆိုတာရနိုင်တယ်ဖို့ဆိုတာရနိုင်တယ်။မဲ့ရမှာကိလေသာတွေကိုဖယ်ရှားနိုင်တယ်။ဖို့ရမှာကိလေသာတွေကလုံးဝငြိမ်းသွားပြီးတော့အေးချမ်းမှုဆိုတာကိုရနိုင်တယ်။နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်လို့ဆိုတာ။အဲ့ဒါကတော့တကယ်အဆင့်မြင့်တရားပဲ။အဲ့တော့အစင်းမြင့်တရားကလူတိုင်းအတွက်တော့ဖြစ်ချင်မှဖြစ်မယ်။ဘာဖြစ်လို့တော့ဆိုမြတ်စွာဘုရားကဓမ္မတရားကုံတော်နဲ့ပတ်သက်ပြီးဟောထားတဲ့ထင်မယ်။ပစ္စတံဝေရိတ္တဘောဝိညူဟိဆိုဝိညူဟိဆိုတဲ့စကားလုံးကဝိညူဆိုသူများတဲ့ပို့ပြီးတော့သိတယ်ထူးထူးခြားခြားသိတဲ့ပုဂ္ဂိုလ်တွေကိုဝိညူလို့ခေါ်တာဝိဆိုထူးထူးခြားခြားထူးခြားထက်မြက်စွာညူကသိတာထူးထူးခြားခြားသိတယ်ညမလည်းတော့ပညာရှိလို့ပဲပြန်လိုက်တာပေါ့နော်အဲ့ဒီထူးခြားတဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်မျိုးသားလင်း
ပစ္စတံဝေရိတ္တဘောကိုထွေးသိရှိခံစားနိုင်တယ်လို့ပြောတယ်။ဒါကတော့တကယ်အစင့်မြင့်တဲ့တရားပဲ။ဖရာတရားတော်တွေကအစင့်မြင့်တဲ့တရားတွေကိုပစ္စတံဝေရိတ္တဘောဝิญญူဖြစ်။ဒီသုံးခုပဲပန္တိတဝေရဏိယောပညာရှိတွေသာသိနိုင်တဲ့ခက်ခဲနေတဲ့တရားတွေ။ဆိုပါစို့ဘာပြောတာတော့ဆိုပုဂ္ဂိုလ်တ attva ဆိုတာမရှိဘူးဓမ္မတသက်သာဖြစ်တယ်ဆိုတော့ဟောပြောဆုံးမချက်တည်းဟာငါဆိုတာမရှိဘူးငါမရှိသည့်အတွက်ကြောင့်ငါဟာဆိုတာလည်းမရှိဘူးငါမမရှိရင်ငါဟာလည်းမရှိနိုင်ဘူးဒါတွေကအထင်မြင်တသက်များသာဖြစ်တယ်ပုဂ္ဂိုလ်တ attva အမျိုးသားအမျိုးသမီးယောက်ျားမိန်းမဆိုတာတွေကလည်းမရှိဘူးအခေါ်တသက်များသာဖြစ်တယ်တကယ်ရှိကယုံနဲ့နန္ဒာဖြစ်တယ်ဆိုတော့ဒီဟောပြောချက်တွေကြတော့ဝိပဿနာဟောပြောချက်တွေကြတော့မြတ်စွာဘုရားပွင့်มาတည်တဲ့ဟာတွေဒါတွေကဒါကြောင့်ဘုရားပွင့်มาဟောတဲ့တရားတွေကိုဂံပီရာတဲ့နည်းနည်းတယ်နည်းလို့မထောင်မိနိုင်ကြဘူးဒုဒ္ဒတာမြင်မှုခက်တယ်အဲ့ဒီတရားတွေကဘယ်တရားတွေတုံးလို့နည်းနည်းချဲ့ပြောမစင်ပရိသတ်သမုပ္ပန်နဲ့နိဗ္ဗာန်ဒီတရားနှစ်ခုကခက်ခဲဆုံးနဲ့နည်းဆုံးတရားတွေပဲပရိသတ်သမုပ္ပန်ဆိုတာထပ်ချုံးလိုက်ရင်သစ္စာလေးပါပဲလေသစ္စာလေးပါကတခြားပရိသတ်သမုပ္ပန်ကတခြားတွေလို့တော့မဟုတ်ဘူးအမြော့ခေါ်တာပြောထားတာနော်ပဋိသတ်သမုပ္ပါရာဆိုတာအကြောင်းတစ်ခုကိုမှီပြီးတော့မှအကျိုးကိုထုတ်လုပ်တဲ့အကြောင်းတရားအကြောင်းတရားကိုပြောတာပရိသတ်သမုပ္ပါဒဆိုတာအကြောင်းတရားပရိစ္ဆသမုပ္ပန္နလို့ပြောမှာအကျိုးတရားနော်ပရိစ္ဆသမုပ္ပါဒနဲ့ပရိစ္ဆသမုပ္ပန္နဆိုတဲ့စကားလုံးနှလုံးရှိတယ်ပရိစ္ဆသမုပ္ပါဒဆိုတာအကြောင်းတရားအဲ့ဒီအကြောင်းကိုစကားလုံးနှလုံးနဲ့ပြောထားတယ်ပရိစ္ဆရဲ့သမုပ္ပါဒရဲ့ဘာအဓိပ္ပာယ်တော့ဆိုရင်အကြောင်းတရားဒီပင်နဲ့သူ့ဟာသူ့အကျိုးကိုမထုတ်လို့နိုင်ဘူးတခုခုကိုမှီပြုတ်ပြီးမှထုတ်လို့နိုင်တယ်ဥမာမဲ့တစ်ပင်မျိုးစေ့လေးကနေအပင်ပေါက်တယ်လို့ဆိုပေမဲ့လို့ဒီမျိုးစေ့လေးကအပင်ကိုဖြစ်စေဖို့အတွက်မြေနဲ့ရေကိုအမိပြုအောင်မယ်ဟုတ်တယ်မဟုတ်လားမြေရေပပရင်သူကဒီမျိုးစေ့လေးကအပင်ကိုမထုံးနိုင်ဘူးအဲ့ဒါကိုပြောတာပဋိစ္စဆိုတာတခုခုကိုအမိပြုပြီးတော့မှသမုပ္ပါဒဖြစ်စေနိုင်တာဆိုအပ်သောမိတော့ကလေးအခုလိုလင်းရောင်ရနေတယ်ဆိုရဲမီးတောက်ကလေးအလင်းရောင်ပေးတယ်မီးတောက်ကလေးကလင်းရောင်ကိုထုတ်တယ်အဲ့တော့လျှက်စစ်မီးကလည်းအလင်းရောင်ကိုထုတ်တယ်လျှက်စစ်မီးကတခြားအလင်းရောင်ကတခြားတို့မှတ်သားတရားစစ်မီးချောင်းမလို့အလင်းရောင်ထွက်လာတာအဲ့ဒီလျှက်စစ်မီးလေးကဆံရအကြောင်းတစ်ခုကိုအမိပြုတ်ပြီးမှဒီအလင်းကိုထုတ်ပြီးလို့ရတယ်သူကသူမထုတ်နိုင်ဖျောင်းနိုင်မီးလေးကလည်းဖျောင်းစီတို့မိစားတော့အဲ့ဒီနှစ်ခုပေါ်မှာသူကယက်တီတယ်ယက်တီပြီးတော့မှအဲ့ဒီကနေပြီးမှသူကအလင်းကိုထုတ်ပေးနိုင်တယ်အဲ့ဒါကိုပြောတာပဋိစ္စသမုပ္ပါဒဆိုရှင်းရှင်းလေးသဘောပေါက်ဖို့နော်အကြောင်းတစ်ခုကိုအမိပြုပြီးတော့မှအကျိုးတရားကိုထုတ်နိုင်တဲ့ထုတ်နိုင်တဲ့အကြောင်းတရားကိုပဋိစ္စသမုပ္ပါဒလို့ခေါ်တယ်သူထုတ်တဲ့အကျိုးတရားကြတော့ပဋိစ္စသမုပ္ပန္နရောမြတ်စွာဘုရားတရားတော်လေးဟာပထမ first course ဆိုတာမရှိဘူးเนาะ first course မရှိဘူး costless course မရှိဘူးအကြောင်းမရှိတဲ့အကြောင်းတရားဆိုတာမရှိဘူးเนาะအားလုံးဟာအကြောင်းတရားတွေရှိနေတယ်ဒါကြောင့်မို့ပရိစ္ဆသဘောပါရလို့သုံးတာအဲ့တော့အဲ့ဒီတရားတွေကျတော့နည်းနည်းတယ်လို့ပြောရမှာဇာရကတိသနာတော့ဟောပြီးတိုင်းမြတ်စွာဘုရားကသစ္စာလေးပါးနဲ့ဆုံးသတ်တယ်သာတကဒေသနာဘာအတွက်ဟောတာတော့ဆိုလူတွေရဲ့ဘဝသင်္ကန်းရာနဲ့စိတ်သက်ခွန်အားအတွက်ရှေ့ပိုင်းကလုတ်ပေးတာဒါကြောင့်သာတကဒေသနာတော်တွေကလည်းတစ်ခါတစ်ခါကြတော့ဘဝအတွက်နေ့စဉ်နေထိုင်မှုအတွက်အမြဲတမ်းအသုံးဝင်နေတဲ့ဒါကြောင့်ဒီနေ့အငင်းပွားရင်ဆုံးရှုံးမှုနဲ့သာရင်ဆိုင်ရမည်ဆိုတဲ့သင်္ကန်းစာပေးတဲ့ဇာလန်းလေးတစ်ခုကိုဟောရအောင်ဒီဇလန်ကတော့ယူပါတယ်လူတွေကြားဘူးနေတဲ့ဇလန်ပါပဲအငင်းပွားတာကိုပါဠိလိုဝိဝါဒလို့ခေါ်တယ်ဝါဒဆိုတဲ့ဇာကလုံးကဗမာစကားလို့ဖြစ်နေပါပြီ
ပါဝါရညာဝါရနဲ့ဝါဒဆိုတာပြောဆိုစရာအပြောအဆိုလူတွေဘာတွေပြောနေကြသလဲဘာအကြောင်းပြောသလဲဘာဝါဒရှိသလဲဆိုတာဝါဒဆိုတာ policy ပဲသူပြောကျင်တဲ့အချက်လက်တွေပဲနော်ဒီမိုကရေစီဝါဒဆိုတာပြောကြတယ်လေ socially ဝါဒပြောဆိုစရာတွေပဲသူတို့ရဲ့ဘောစီတွေကိုပြောတာပဲဒါဗုဒ္ဓဝါဒအဲ့ဒီမှာဝါဒဆိုတာတွေကအမျိုးမျိုးရှိသည့်အတွက်ကြောင့်ရှေ့ကဝိဆိုတာလေးထည့်လိုက်တဲ့အခါကျဝိဝါဒအဲ့ဒီစကားလုံးကြတော့ဘာဖြစ်တော့ဆိုဝိဆိုတာမတူတဲ့ဝါဒပြောဆိုမှုအယူဝါဒကွက်ပြားမှုလို့ဆိုလို့တယ်ပေါ့အဲ့တော့ဝိဝါဒဆိုတာကလူလောကမှာဖြစ်နေကြဝိဝါဒနဲ့ပတ်သက်လာတဲ့အခါကျရင်လူတွေကအချင်းများကြတယ်အချင်းများတော့ဘယ်ရောက်တော့တရားယုံရောက်ကြတာပေါ့ညင်းကြတယ်ခုံကြတယ်သူဟာမှန်ငါဟာမှန်လောကမှာအငင်းပွားမှုဆိုတာအမျိုးဆုံးရှိတယ်နောက်ပိုင်းကျတော့ဘာတွေဖြစ်လဲပိုင်ဆိုင်မှုအငင်းပွားတယ်မြေအငင်းပွားမှုနောက်ပိုင်ဆိုင်မှုအငင်းပွားမှုအငင်းပွားတာတွေကအများကြီးဖြစ်လာတယ်နောက်ပိုင်းကျတော့ဟိုတယောက်ကသူ့ပိုင်နဲ့ပြောတယ်ဒီတယောက်ကလည်းသူ့ပိုင်နဲ့ပြောတယ်နော်တယောက်နဲ့တယောက်ဟာကိုယ်ပိုင်နဲ့အကြီးပဲပြောနေကြတာအဲ့ဒီတယောက်နဲ့တယောက်ဒီလိုပြောဆုံးမှုတွေဟာကွဲပြားခြားနားပြီးအငင်းပွားလာလို့ရှိရင်နှစ်ယောက်စလုံးတို့ကရောက်မယ်တဲ့ဒါဒီသင်္ကန်းစပေးတာနှစ်ယောက်စလုံးအရှုံးမယ်ဟုတ်တယ်လေတရားလူတရားခန်းဆိုတရားယုံရောက်ရင်နှစ်ဘက်စလုံးကပေးရတာပဲပတ်စံကုန်ပြီဒါမှတ်ပြီတော့အဲ့ဒါဆုံးရှုံးမှုပဲလေဟိုလူလည်းကုန်ပြီဒါမှတ်ဒီလူလည်းကုန်ပြီဒါမှတ်တို့တို့လူတွေကမာနတွေတို့ဒေါသတွေတို့အဲ့ဒါတွေကိုမကျော်လွန်နိုင်လို့အငင်းခုန်လုပ်နေကြတာငင်းခုန်တဲ့ငင်းခုန်တာဟာယင်းထဲမှာပါးရရှိလို့ငင်းခုန်တာတော့ဆိုတော့ပြဿောဘုရားဝိဝါဒမူလသုတ်တံမှာဟောထားရှိတယ်လူတွေအငင်းခုန်ဖြစ်နေတာချားမဟုတ်ဘူးတဲ့ရှင်တွေကဒေါသတွေရှိတယ်အညှိုးတေးတွေရှိတယ်ရှင်တွေကဒေါသရဲ့အညှိုးတေးရဲ့ပြီးတော့လူတွေဟာခြေစူးတရားကိုမသိတတ်လို့ခြေစူးကမ်းတာတွေတို့ဂုံတုကုံပြိုင်လှုပ်ချင်တာတွေတို့မနာလိုစိတ်တွေတို့ကိုယ်သာကြီးပွားခြင်းနဲ့စိတ်တွေတို့အိတ်သာမစ္စရိယအဲ့ဒီစိတ်တွေကြောင့်မို့လို့လောကကြီးကအငင်းပွားနေတာအဓိကအငင်းပွားခြင်းအကြောင်းကအဲ့ဒီအကုသိုလ်တရားတွေပဲဝိဝါဒမူလသုတ်တံမှာဝိဝါဒ6မျိုးဟောထားတာရှိတယ်ဝိဝါဒဖြစ်ခြင်းအကြောင်း6မျိုး6မျိုးဆိုတာအဲ့ဒီပြောတယ်ခုနမခံခြင်းစိတ်တွေတို့အညိုတေးတွေတို့နောက် jealousy တွေတို့ကိုယ်သာလုပ်ချင်တဲ့ selfishness တွေတို့အဲ့ဒါတွေကြောင့်မို့လို့လူတွေကငြင်းပွားနေကြတာဟာလေအဲ့လိုငြင်းပွားပြီဆိုလို့ရှိရင်ငြင်းပွားသူနှစ်ယောက်စလုံးသည်အရှုံးနဲ့ပဲကြုံရမှာဘသူမှအမြတ်မရဘူးလို့ဆိုလို့တယ်အဲ့ဒါကိုသင်္ကန်းစားပေးထတာနှစ်ယောက်စလုံးအရှုံးဘသူရသွားတော့ဆိုဂျားလူတယောက်ကရသွားတယ်လက်တွေ့ကြကြပြောမယ်ဆိုလို့ရှိရင်အငင်းပွားရင်ဘယ်ရောက်တရားယုံရောက်တရားယုံရောက်တော့ဘသူတွေစသွားကြတော့ဒါတော့ပြောစရာမလိုအောင်သိနေကြဘသူတွေရသွားတာဘသူတွေကြွယ်ဝသွားကြတော့ဘသူတွေချမ်းသာသွားကြတော့ဒီလူတွေကနှစ်ယောက်စလုံးကပေးလိုက်ရပြီလေဘယ်သူမှအမြတ်မရနှစ်ယောက်စလုံးရှုံးတယ်အဲ့ဒီဟာကိုတေယုတ်ဖော်ထားတာပါဒီဇလဒါမို့မြတ်စွာဘုရားကဒါဖျားဟောတဲ့အတိုင်းပြောတာပါဘုံဘုံเนาะမြတ်စွာဘုရားဒီဇလမှာဏိဂုံးချုပ်လေးပါဟောတော့ဆိုဧဝမေဝမနုဿေသူဝိဝါဒောယထာစာတိလူလောကအတိုင်းဝိုင်းကြီးတဲ့မှာတဲ့တဦးနဲ့တူအချင်းများပြီဆိုလို့ရှိရင်တဲ့ဓမ္မထံပฏิဝတ္တံတိဓမ္မထဆိုတရားသူကြီးစီပြေးကြရတယ်တရားယုံကိုပြေးကြရတယ်ငင်းပွားပြီဆိုလို့ရှင်တရားယုံရောက်သွားကြပြီဒီလိုဆိုလို့တယ်ဓမ္မထံပฏิဓာဝန္တိဓမ္မထဆိုတဲ့တရားကျူသူကြီးထံပြေးသွားကြတယ်သောဟိနေတံဝိနာယကောဘာလို့လို့ဆိုသူကပဲဆုံးဖြတ်ပေးမှာအမှားမှန်ကိုသူကဆုံးဖြတ်ပေးမှာမဟုတ်သူစီပြေးကြရတယ်အဲ့ဒီပြေးတဲ့အခါကျတော့ဘာဖြစ်တုံးဆို
နော်တဏှပိတထဇီယံတိတဲ့ပဆံကုံညပြီတဲ့အဲ့ကြံတရားသူကြီးပေးရမယ်ရှေ့နေပေးရမယ်ရဲပေးရမယ်ပေးရတယ်အများကြီးဖြစ်လာပဲပေးဟိုပေးဒီပေးတရားလူကလည်းပေးတရားခံလည်းပေးအဲ့ဒါကြောင့်မြတ်စွာဘုရားတဏှပိတထဇီယံတိတဲ့အဲ့ရုံရောက်ပြီဆိုလို့ရှိရင်ပဆံကုံပြီသာမှတ်ပြီတော့အခုခေတ်ပြောတာမဟုတ်ဘူးဒါမြတ်စွာဘုရားဟောခဲ့တာတကယ်တဏှာပိတထဇယံတိတဲ့ဘဲခေတ်ဖြစ်ဖြစ်ဒီတိုင်းပဲခဏိခေတ်မူဒီလိုဖြစ်နေတယ်လို့မအောင်မေ့လိမ့်နဲ့လူတွေရှိနေသည်များဒီအကျင့်တွေရှိမှာပဲနော်အဲ့တော့တဏှာပိတထဇယံတိရာဇကောသောပဝတ္တိတဲ့ဖခင်ကတော့ဝင်ငွေတွေကောင်းသွားပြီတဲ့တိုင်းပြည်အုပ်ချုပ်တဲ့အစိုးရတွေကဝင်ငွေရသွားပြီတရားရုံးကအခွန်တွေရလိုက်ပြီလို့ဆိုလိုတယ်နော်အဲ့တော့တရားရင်ဆိုင်တဲ့လူနှစ်ယောက်စလုံးကတော့ဘာတော့အရှုံးနဲ့ပဲရင်ဆိုင်ရတယ်အဲ့ဒါကိုပြောတာအငင်းပွားရင်ဆုံးရှုံးမှုနဲ့သာရင်ဆိုင်ရမည်သို့တော့မရင်ဆိုင်ရဘူးလားဆိုရင်ဆိုင်တာပဲအမှုတွေကိုအများကြီးပဲနေစင်နေမြအမှုတွေရှော့ပေးကြတာဆိုပေးကြအောင်ကုံမသာကုံရောအဲ့တော့လူလောကကအဲ့လိုဖြစ်နေတဲ့အကြောင်းကိုမြတ်စွာဘုရားကသင်္ကန်းစာပေးတဲ့အနေနဲ့ဟောတာပါဒီတုတ်တာဒီတရားတော့ဒီဆက်ရဲ့နာမည်ကတော့ဓဗ္ဗပုပ္ဖစာတကတယ်ဓဗ္ဗပုပ္ဖဆိုတာဝေโอ้มีกวยแต่กองเย่นำเบฑับปุพพาสตู้อย่างโหជីပြီးတော့ဟောထားတာเนาะအဲ့တော့ဒီဇလန်းမှာအတိဇလန်းကိုပြောမယ်ဆိုရင်ရှင်တော်ကမြေကန်းကြီးတစ်ခုမှာဖះလောင်းကရသဗျာသူကိုယ်တိုင်မြေကန်းကြီးကတိပင်းတပင်းမှာယုတ်ကဆိုးဖြစ်ခဲ့တယ်တဲ့အဲ့တော့သူကိုယ်တိုင်ယုတ်ကဆိုးအဲ့တော့အဲ့ဒီတောအုပ်ထဲမှာတဲ့မြေကွေးပူနဲ့မြေကွေးမမြေကွေးဒီနဲ့မြေကွေးမသူတို့နှစ်ကောင်ရှိကြတယ်အဲ့မြေကန်းကြီးမြေကန်းကြီးတနေရာမှာသူကနေတယ်မြေကန်းကြီးမှာလှက်လှက်ပြီးတော့ကျက်စားတယ်အဲ့မြေကွေးနှကောင်ကတနေ့ကျတော့မြေကွေးမကမြေကွေးဒီကိုပြောတယ်တဲ့သူငချင်းသားစားခြင်းနဲ့ပေါ့တယ်သူတော့လေကန်းကြီးမှာနေတယ်ဆိုတော့ငါးသားခဏခဏစားပုံရတယ်ငါးကိုရေတွေကငါးဆိုတာလေတစ်ခါတလေရေတွေကခုံပြီးကုန်းမော်ရောက်ချင်းရောက်လာတာလေအဲ့တော့ကန်းဆက်မှာသူတို့ကငါသာခဏခဏစားတော့အဲ့တော့ငကျင်းသားကိုစားကျင်တယ်လို့ပြောတော့မြေကွေးဘူကဲအေးစစ်စစ်နေငါရအောင်ရှာခဲ့မယ်ဆိုပြီးတော့မြေကန်းကြီးကိုလှဲ့လှဲ့ပြီးတော့သွားတာမြေကန်းကြီးကိုသွားတယ်တဲ့အဲ့ဒီမြေကန်းကြီးရောက်တဲ့အခါကျတော့သူဘာတွေ့တော့ဆိုတဲ့တောင်ပြေပေါ်မှာဖြတ်နှကောင်သွားတွေ့တယ်ဖြတ်နှကောင်သွားတွေ့တယ်အဲ့တော့ဖြတ်နှကောင်ကရှင်နဲ့ထဲမှာကျက်စားပြီးတော့ဖြတ်နှကောင်ကတော့ကန်းကြီးမှာကျက်စားတယ်ရှင်နဲ့ထဲကျက်စားတဲ့ဖြန်ကိုခံပီရစာရီလို့ခေါ်တယ်ကန်းကြီးမှာကျက်စားတဲ့ဖြန်ကိုတော့အနုတီရစာရီလို့ဒီလိုနာမည်ပေးထားတယ်အဲ့တော့ဒီနေ့ကျတော့ရေနှစ်ထဲမှာကျက်စားတဲ့ဖြန်းတဲ့ကောင်ကရေထဲမှာထိုးဆင်းလိုက်တဲ့အခါငကြင်းကြီးတဲ့ကောင်ကိုကိုက်ပြီးသွားတယ်ရသွားငကြင်းကြီးကချီးတဲ့အခါကျတော့သူ့တဲ့ကောင်နဲ့မနိုင်ဘူးငကြင်းကရေနှစ်ထဲကိုဆွဲသွားတဲ့အခါကျတော့ဖြန်းကမနိုင်ဘူးမနိုင်တော့သူ့တဲ့ငကြင်းကိုလှမ်းခေါ်တာဝိုင်းကူအောင်ကူအောင်လို့လှမ်းခေါ်တာနော်ဝိုင်းကူအောင်ငါကြီးကချီးတယ်ဗောအတယောက်ထဲမရဘူးဝိုင်းကူစားမလို့
ခေါ်လိုက်တဲ့အခါကျတော့သူကသွားပြီးတော့ကူးတာပေါ့နော်ဝိုင်းပြီးတော့နှစ်ကောင်ဝိုင်းပြီးတော့ဆွဲလိုက်တဲ့အခါကျတော့ဖြန်ရလာဖြန်ကအဲ့ဒီငါးကြီးကိုပြီးလာခဲ့တယ်ပြီးလာခဲ့ပြီးတော့တက်တောင်မြေပေါ်ရောက်လာဖမ်းလာကြတယ်သူတို့နှစ်ကောင်ဝိုင်းပြီးတော့ဖမ်းတော့ပြီးလာတော့အဲ့လိုပြီးလာတဲ့အခါကျတော့ကဲတို့နှစ်ကောင်ခွဲဝေကြမယ်ငကြင်းကြီးတစ်ကောင်ကိုခွဲကြမယ်လို့ဆိုတော့အချင်းများပြီးအဲ့ကြတော့ तू ကခေါင်းပိုင်းလိုချင်တယ် तू ကအပီးပိုင်းလိုချင်တယ်ခေါင်းပိုင်းနဲ့အကောင်းဆုံးနေရာကိုလို့ရွေးကြပြီပေါ့လေဟိုကလည်းငါအရင်တွေ့တာဒီကလည်းမင်းငါကူလို့ရတာနော်ပရမတ်တွေ့တဲ့ကောင်ကလည်းငါအရင်တွေ့တာငါအရင်ဖမ်းတာအဲ့တော့ငါအကောင်းတဲ့အပိုင်းကိုရသင့်တယ်ဟုတ်လည်းပဲမင်းငါမကူလို့ရှိရင်ရမလားငါကူလို့ရတာမင်းနဲ့ငါအတူတူလုံးရတာပဲလောကလူတွေကလေလောဘကိုအကြောင်းပြုလာလို့ရှိရင်အဲ့လိုပြောလို့ရှိကြတယ်ကိုရဖို့အခွင့်ရေးလို့တပြားသားမှမလျှော့ကြညာဘူးနှစ်ယောက်နော်မလျှော့ဘူးဟိုကလည်းငချင်းမှာအကောင်းဆုံးအစီရှိတဲ့နေရာကိုလိုချင်တယ်ခေါင်းကိုတော့သူမှမလိုချင်ဘူးရိုးများတယ်ပေါ့အဲ့ဒီလိုအချင်းများနေကြတာခေါင်းပိုင်းမိပိုင်းခွဲဝေဖို့ခက်နေတယ်ငကြင်းနာကိုထိုင်ပြီးတော့ဖြတ်နှကောင်ကအဲ့ဒီလိုအချင်းများနေတဲ့ခါမှာခုနကငကြင်းသားရှာရင်ကမ်းခြေကိုလျှောက်လာတဲ့မြေကွေးနဲ့သွားတွေ့တယ်မြေကွေးနဲ့သွားတွေ့တော့ဖြတ်နှကောင်ကပြောတယ်တဲ့တင်ငကျင်ကျွန်တော်တို့မိထားတယ်တယောက်နဲ့တယောက်အဝေးမတည့်ဘူးအချင်းများနေတယ်အဲ့ဒါဆုံးဖြတ်ပေးသမားကမ္ဘီရာစာရိသယင်းနဲ့မှကျက်စားတဲ့ဖြန်ကဒါသူပထမဆုံးသူတွေ့တာသူတွေ့လို့သူဖမ်းမိတာအဲ့ဒါကြောင့်မို့သူအကောင်းရတဲ့နယ်ပေါ့ဟိုနောက်မှကူတဲ့အနုတီရာစာရိဆိုတဲ့ယင်းနဲ့ကျက်စားတဲ့ဖြန်ကလည်းသူမကူရင်ဒီငါလွတ်သွားတော့မှာပဲတဲ့သူကူလို့ရတာအဲသူလည်းအကောင်းရသင့်တယ်ပေါ့ပြောပြီးတော့သူကဘာပြောတော့ဆိုဝိဝါဒောနောသမုပ္ပန်နောတပ္ပပုပ္ဖာသူနောဟိမိပြေကွေးကိုကျွန်တော်တို့ပြောတာကိုနားထောင်ပါကျွန်တော်တို့နှစ်ယောက်အဝေးမတည့်ဘူးချင်းများနေတယ်တဲ့သမေဟိမိတကံသမ္မာဝိဝါဒောဥပတ္တမတံကျွန်တော်တို့နေ့ရောက်အချင်းများနေတာကိုဖြည့်ရှင်းပေးပါတယောက်နဲ့တယောက်ဝေမတဲ့တာကိုဖြည့်ရှင်းပေးပါလို့မြေခွေးကိုသွားပြီးတော့သူတို့ကအာကိုတကြီးပြောလိုက်တဲ့အခါမြေခွေးကဘာပြောတော့ဆိုဓမ္မထောဟံပုရိအသိငါကအရင်တော့တရားရုံးမှာလှုပ်လှုပ်ခဲ့တယ်တဲ့တရားသူကြီးဖြစ်ခဲ့ဘူးတဲ့ပေါ့အတရားသဖြင့်ဖြည့်ရှင်းပေးနိုင်တယ်ဓမ္မထောဟံပုရိအသိအရင်တော့ငါတရားသူကြီးလုပ်ခဲ့တာဗဟုအတ္တပေတိရိတာငါတရားတစ်ပေါင်းနေအရင်ပွားမှုတွေငါအများကြီးဆုံးဖြတ်ခဲ့တယ်ကြွလုံးထုတ်ပြီးတော့သမေမိမေတ္တကံတမ္မဝိဝါဒောဥပတ္တမတံမင်းတို့အကျဉ်းပွားမှုကိုငါမျက်မျက်တရငါဆုံးဖြတ်ပေးနိုင်ငါဒီတရားဆုံးဖြတ်တဲ့နေရာမှာငါကြွန့်ကျင်တယ်ပေါ့ယင်းတော့ငါတရားသူကြီးဟောင်းပေါ့လုတ်ပေးနိုင်တယ်သူကအဲ့လိုပြောတယ်အဲ့လိုပြောပြီးတော့သူစီကဆုံးဖြတ်တောင်းတဲ့ကသူကဘာပြောတော့ဆိုအနုတီရစာရိနင်ဂုတ်ထံတိတံကမိရစာရိနောငါဆုံးဖြတ်ပေးမယ်တဲ့မင်းတို့နားထောင်နေဒီယင်းနဲ့ပိုင်းဆက်ကျက်စားတဲ့ဖြန်ကမင်းကအမိပိုင်းကိုယူတဲ့တိတံကမိရစာရိနောခေါင်းပိုင်းကိုတော့ရှင်နဲ့ကျက်စားတဲ့မင်းကယူတဲ့ခေါင်းနဲ့ငါကခေါင်းနဲ့ရေနဲ့ကိုကူးသွားတော့အဲ့ဒါကြောင့်မို့ခေါင်းပိုင်းကမင်းနဲ့တော်တယ်ဟိုခေါင်းကအမိကိုဝိုင်းဆွဲရတာဖြစ်တော့မင်းအမိပိုင်းယူတဲ့အစ္ဆာယံမစ္စိမောခံတော့ဓမ္မထသဝိသတိကျန်တဲ့အလယ်ပိုင်းကတော့တရားသူကြီးဖြစ်တဲ့ငါအတွက်ပဲ
အဲ့ဒါတရားသူကြီးကဆုံးဖြတ်လိုက်တာပြေကွေးတရားသူကြီးကဆုံးဖြတ်တယ်ဟာနော်မင်းကအပြီးပိုင်းယူမင်းကတော့အနက်ခေါင်းပိုင်းယူအလဲပိုင်းဆိုတာအကောင်းပဲအသားရေကြီးပဲလေခေါင်းဆိုတာလည်းအယူများတယ်ဘာမှစားကြမရှိဘူးအမီးဆိုတာလည်းစားကြမှာမရှိတာအဲ့တော့အလဲသားကိုသူယူမယ်ဆိုပြီးတော့ငါးကိုကိုက်ဖြတ်ပြီးသုံးပုံပုံပြီးတော့အဲ့လိုတရားဆုံးဖြတ်ပေးလိုက်အဲ့လိုတရားဆုံးဖြတ်ပေးလိုက်တဲ့အခါကျတရားဆုံးဖြတ်ပြီးအလဲပိုင်းအကောင်းစားကိုသူကယူပြီးတော့သွားပါလေရောအဲ့ဒီတော့ဖြန့်နဲ့ကောင်းကကောင်းရတဲ့ဖြန့်အပြီးရတဲ့ဖြန့်ကောင်းရတဲ့ဖြံကလည်းပဲခေါင်းကိုမစားနိုင်ဘူးသူကလည်းအလဲပိုင်းလိုချင်တာအမီးရတဲ့ဖြံကလည်းပဲသူကအလဲပိုင်းလိုချင်တာနှုတ်စလုံးကမကောင်းတာကိုရလိုက်ရတယ်အကယ်၍သာသူတို့မြတ်မြတ်တာတာခွဲဝေကြမယ်ဆိုလို့ရှိရင်ဒါတော်တော်ကြောင်စားရမယ်ပေါ့ငါကကြီးတော့တော်တော်ကြောင်စားရမယ်တနတ်တယ်မကဘူးနှစ်နှစ်သုံးနှစ်စားရမယ်ဟာပေါ့အဲ့ဒီကြတော့မှသူတို့ကမြေခွေးကိုတရားသူကြီးလှုပ်ပြီးတော့ဆုံးဖြတ်ပေးသွားတော့ဘာမှမတတ်နိုင်ဘူးကအလဲသားကြိုက်ပြီးခြေပြီးပြန်သွားပြီသူတို့နှစ်ကောင်အဲ့ဒီအမီးနဲ့ကောင်ကြည့်ပြီးတော့အဲ့ဒီကြတော့မှညီးတွားကြတယ်တဲ့စိရံပိဘခောအပဝိဒ္ဒသစေနဝိဝရေမတိငါတို့ဟာအညီညာညာနဲ့เดี๋ยวสะลงก้องเลยซะอมีเลยซะอเลซะแล้วคว่ำวีพี่แล้วญีดูญีญะซะมั้ยส่วนโตอจายีซะไหนเนี่ยเตยซะเนยซะเราโตย่ะเรอคู่จารย์มาง่ารู้อ่ะอตาปะเด้ข้าวมะปาอมีมะปาเด้อเลใบงูတော့มีกวยก็อยู่ตั้วเลยเยสุบิไอ้จารย์มาตรุฮะညီးတွားပြီးတော့ကြမ်းမိုင်းနေကြတယ်ကြမ်းမိုင်းကြတယ်ပေါ့အဲ့ဒီဇာလနေရတော့950ထဲမှာဇက်400မြောက်ဇက်မှာပေါ်ပြထားတာဖြစ်တယ်ပေါ့နော်အဲ့တော့မြေခွေးကအလဲသားကိုခြီးပြီးတော့သူ့ရဲ့မြေခွေးမှရှိတဲ့စီကိုတွားလာအဲ့လိုသွားတဲ့ဟာကိုယထာပိရာဇနန္ဒေယရိစ္ဆလတ္တနာခတိယောဧဝဟမစ္ဆနန္ဒပိဒိဋ္ဌဝပုံနာမူခံပတိမြေကွေးမကသူပြန်လာတာမြင်ရတဲ့အခါပြုံးလို့ရှင်လို့ကြည့်ပြီးတော့ဟာအောင်ပွဲရလာတဲ့အောင်ပွဲရလာတဲ့မင်းဆိုရသလိုပဲဒီကနေ့ကြည့်ရတာခွေးကတော့ပြုံးတတ်တယ်သိကြတယ်ဟုတ်တယ်ခွေးပြုံးတာသူမြင်သွားတာပေါ့နော်ငကျင်းသားကိုကြိုက်ပြီးတော့လာတော့အောင်ပွဲရလာတဲ့မင်းဟာပြုံးရွှင်လာတယ်လို့ပဲဒီကနေ့ကြည့်ရတာပြုံးပြုံးရွှင်ရွှင်နဲ့ရှိလိုက်တာလို့ပြောတော့ကထာနုထလဇောတန်တော်ဥရကေမစ္ဆံပရမတိပုထောမိသမ္မာအခါဟိကထံအဓိကတံတရားကုန်းပေါ်မှာကျက်စားတဲ့မြေခွေတကောင်အနေနဲ့ရှည်ထဲမှာရှိတဲ့ငချင်းသားကိုဘယ်လိုလုပ်ရအောင်ယူခဲ့သလဲမြေခွေမှာမေးတဲ့အခါမှာသူကဘယ်လိုရရဲဆိုတာကိုပြောပြတယ်ဝိဝါဒေနခိတဟွန်တိဝိဝါဒေနဓနခယစီနာဥဒ္ဒဝိဝါဒေနဘုံသမာယာဝိရောဟိတံမြေခွေရဒီနေရာမှာတော့သူကအောင်းနိုင်သူအနေနဲ့သူကဗာပြောတော့ဆိုလောကသရဝရိဟာတဲ့တုံးနဲ့တူအငင်းပွားနေကြလို့သူတို့ကဒုက္ခရောက်နေကြတာအငင်းပွားနေလို့လည်းပဲပတ်စံနေကုန်းနေကြတာငွေကြေးတနာတွေကုန်ဆုံးနေကြတာစီနာဥဒ္ဒဝိဝါဒေန
ဖြန်နှကောင်ဟာညင်းနေတာနဲ့သူတို့ငါဆုံးရှုံးသွားတယ်ပေါ့ပုံစမာယာဝိရောဟိတံမြေခွေးမရဲ့နာမည်ကမာယာဝိကဲမင်းကြိုက်တယ်လို့စားစမ်းဆိုပြီးတော့ငကျင်းသားကိုချပြီးတော့ပေးလိုက်တော့လောကရဲ့သဘာဝကိုပေါ်လွင်ထင်ရှားအောင်ဟောတဲ့ဒီဇာတ်လမ်းပဲဖြစ်တယ်ပေါ့နော်ပေါ်လွင်ထင်ရှားအောင်ဟောတယ်အဲ့တော့လောကလူတွေဟာဒီတိုင်းပဲတုံးနဲ့တူဝေမတဲ့လို့တုံးနဲ့တူအငင်းပွားပြီဆိုလို့ရှင်ဂျားလူတယောက်ကလာပြီးတော့အမြတ်ထုတ်သွားလေရှိတယ်သို့မဟုတ်အငင်းပွားမှုကိုအကြောင်းပြုပြီးတရားရုံးရောက်တရားရုံးရောက်တော့ဂျားလူတွေကစားရအဲ့ဒီလိုနဲ့တရားလူတရားခံနှစ်ယောက်စလုံးဟာအငင်းပွားမှုကိုအကြောင်းပြုပြီးဘာအကျိုးအမြတ်မှမရဘဲနဲ့အရှုံးနဲ့သာရင်ဆိုင်ရတယ်ဆိုတဲ့ဒီဇာလန်ကိုဖော်ပြထားတာဖြစ်တော့မြတ်စွာဘုရားကဒီဇာလန်လေးကိုဟောကြားပြီးတော့မှတ်ချက်ပေးတဲ့အနေနဲ့ဩဝါဒပေးတာတော့ခொဏဧဝမေဝမနုဿေသူဝိဝါဒောယထာသာယတိလူလောကမှာလည်းပဲဒီတိုင်းပဲတဲ့ပဲနေရမှာပဲအငင်းဘွားဘွားဘသူတွေပဲအငင်းဘွားဘွားအငင်းဘွားပြီဆိုလို့ရှင်တရားယုံကိုသွားကြရတယ်တရားယုံရောက်လို့ရှင်တော့တဏှာပိတ္ထဇီယန္တိငွေကြေးတဏှာတွေကုန်ကြပြီသားမှတ်ပြီတော့ရာဇာကောသောဘဝတ္တိမင်းရဲ့ဖန်တာကတော့တိုးတက်သွားပြီဝင်ငွေကောင်းသွားပြီတရားယုံတွေကိုကြောင်းပြပြီအဲ့လိုမြတ်စွာဘုရားကဒီဇလန်းကိုခေါ်တာဖြစ်တယ်အဲ့ဇလန်းထဲမှာမြေခွေးဟာအဲ့ဒါမှလဲရဲပေါ့သူကအဲ့ဒါမှလဲရဲအဲ့ဒီအဲ့ဒါမှလဲရဲမြေခွေးဟာဒီဘွားမှာယဟန်တပါးကိုအကြောင်းပြုပြီးတော့ခေါ်တာဖြစ်လို့အဲ့ဒီယဟန်ရဲ့ဘွဲကဥပနန္ဒတဲ့တိုင်းဝိမေနယဟန်တပါပဲသူကလည်းအလွန်လဲတယ်ရတဲ့ရလို့တဲ့မျက်စိရှိတယ်ပေါ့သူ့ကိုအကြောင်းပြုပြီးတော့ဒီဇာလန်လေးကိုခေါ်တာမျက်စောဗျာအဲ့တော့ဘဝမှာဒီဇာလန်ကိုကြည့်မယ်ဆိုလို့ရှိရင်တော့ဒီဘဝလူလဲလုံးတဲ့လူတွေကဟိုဘဝလဲလူလဲလုံးခဲ့တာတွေများတယ်အဲ့တော့ဗမာစကားမှာတော့ပြောကြတယ်ဒီကောင်ကဖြန်ကြတယ်ဖြန်ကြတယ်နဲ့အခုကဖြန်ကအသွားတာပေါ့ပြေခွေးတော့မလဲဘူးလို့ပြောရမှာပဲဖြစ်တယ်နော်စကားပုံတော်ပြောင်းရမလို့ဖြစ်နေဖြန်ကြရဲဆွဲစကားလုံးကဖြန်ကြရင်တော့အရှုံးနဲ့ပဲကြုံရမှာအခုကပြေခွေးကစားသွားတာလေဖြန်ကရှုံးသွားတာလေအဲ့တော့အဲ့ဒီတော့ကပြေခွေးဟာတဲ့အခုဥပနန္ဒဆိုတဲ့ရဟန်းဖြစ်လာတယ်ဖြန်နှကောင်ကတော့အခုဒီဘဝမှာအသက်အရွယ်ကြီးမှယဟန်ဝတ်လာတဲ့ဥစဉ်ကြီးနှစ်ပါးဖြစ်လာတယ်ဆိုမြတ်စွာဘုရားဟောတာအဲ့ဒီတုန်းကကိုယ်ရိုက်မြင်လိုက်ရတဲ့ရှုပ်ကစိုးနာကတော့ငါပဲငါကိုယ်ရိုက်မြင်ခဲ့တယ်ပေါ့သူတို့အဖြစ်ပြက်တည်းဘူးအဲ့လိုဟောတာအဲ့တော့ရှင်ဥပနန္ဒဆိုတဲ့ကိုရောကဝိနည်းကျမ်းကနေမှလည်းသူ့အကြောင်းနေပါတယ်သူကဘုန်းကြီးတဲ့မှာအဲဘုန်းကြီးလောဘပင်လဲဝါဆိုတာလို့ဖြစ်တယ်လောဘကြီးတဲ့ကိုရောတော့ဖြစ်တယ်အဲ့တော့သူကလောဘကြီးတာသူလောဘကြီးတာကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောတာဟုတ်သူလောဘကြီးကြောင်းကအမှန်မှထင်ရှားတယ်ဝါဆိုကြီးရောက်လာပြီဆိုလို့ရှိရင်ဝါဆိုတဲ့ကြောင်းဆိုလို့ရှိရင်သူကပုံမှန်ကြောင်းဝါဆိုတဲ့ပုံကိုယ်တွေကိုလှူလေတန်းလေးရှိကြတယ်အဲ့ဒီခက်ကဒီကြောင်းမှာနေတဲ့ပုံကိုယ်အတွက်ဆိုပြီးတည်တန့်လှူတာတွေရှိတယ်အဲ့တော့သူကဝါဆိုနေရောက်လာပြီဆိုလို့ရှိရင်နဲ့ကြောင်းနှစ်ကြောင်းသုံးကြောင်းကိုသူကပိုင်ဆိုင်ထားလိုက်တယ်ပိုင်ဆိုင်ထားပြီးတော့တကြောင်းကိုတော့ ठी တို့ဖနတ်တို့ထားလိုက်တယ်လူကိုယ်တိုင်မနေဘူးသူ ठी လေးဖနတ်ကလေးထားလိုက်တယ်ဒါလည်းသူနေတာပေါ့နောက်တကြောင်တော့တောင်ဝေးလေးထားတယ်။နောက်တကြောင်ကျတော့ရေဘူးလေးသွားထားတယ်။အဲ့သူထားတဲ့အကြောင်းအတာသူ့အကြောင်းပဲ။
ရှင်ရောတိုင်းကအကြောင်းနေရှိတာဟုတ်အဲ့ဒါလို့ထားသွားပြီးတော့သူကတနေ့မှနေတယ်ဝါကျွတ်လို့ဒီเจ้าမောเจ้าနဲ့ပတ်သက်တဲ့အလှူတန်းရပြီဆိုရင်တောင်းဝေးထားတဲ့เจ้าကလည်းသူ့ကို share ပေးရမယ်ရှေ့ဘူးထားတဲ့เจ้าကလည်းသူ့ကို share ပေးရမယ်ဖနတ်ထိုးထီးထိုးထားတဲ့เจ้าကလည်းသူ့ကို share ပေးရအဲ့ဒီရတဲ့ share သင်္ကန်းတပိတ်တွေကိုသူကစုပြီးတော့ယူသွားတာလောဘကြီးတော့စုပြီးတော့ယူသွားတာယေရှုဘုရားဒါကြောင့်ဝိညာဉ်တွေကိုဟောတယ်ပစ္စည်းနဲ့ပတ်သက်ပြီးတော့ရတာနဲ့ကျင့်နိုင်ရမယ်လောဘမကြီးရဘူးရှိတာနဲ့ပဲကျင့်နိုင်ရမယ်အဲ့ဒါလို့ခေါ်တယ်ဒါမကျင့်တဲ့ပုဂ္ဂိုလ်တွေကြတော့အဲ့လိုလုပ်လို့ရှိတယ်သူကအဲ့လိုလုပ်ပြီးတော့ဝါကျွတ်ပြီဆိုရင်သင်္ကန်းတွေတပိတ်တွေပရိခရာတွေအများကြီးယူပြီးတော့သူကသွားလေးရှိတယ်။အဲသွားတော့သူမြင်တဲ့အခါကျတော့ဘုံကြီးလာကြီးလာတပိတ်တွေသင်္ကန်းတွေဘယ်ရရလာတာတော့ဆိုသူကအဲ့ဒီပုံစံနဲ့လုပ်တာ။နော်အဲ့လိုလုပ်နေရှိတယ်။နောက်အဲ့ဒီမှာသူဘာကြုံလုံးဆိုရင်ကြောင်းတစ်ကြောင်းသူရောက်သွားတာ။ရောက်သွားတဲ့အခါခုနဥစဉ်ကြီးနှစ်ပါးရှိတယ်အကြောင်းလှူထားတဲ့အဝေါ်ကတထဲကဖြင်ကြမ်းကြီးတထဲကတော့ပိတ်ချောလေးလှူထားတယ်။အဲဦးဇင်းကြီးနှစ်ပါးသလုံးကပိတ်ချောလေးပဲလှူကျင်တာဖြင်ကြမ်းကြီးကိုမလှူချင်။အဲသူရတိုက်တယ်ငါရတိုက်တယ်နဲ့အငင်းပွားကြတယ်။အဲဒါလို့အငင်းပွားလာတဲ့အခါမှာဥပနန္ဒယဟန်ရောက်လာတော့သူတို့အငင်းပွားနေလို့ဒါလေးကိုဆုံးဖြတ်ပေးပါမို့။ကောင်းတာနဲ့ဆိုးတာလေးပေါ့။အော်သူတို့ရထားတာဖြင်ညာကနှစ်ထဲနဲ့ကပလာတစ်ထဲနော်ဖြင်ညာကနှစ်ထဲကပလာတစ်ထဲရထားအဲ့လိုရထားတော့သူ့ကိုအဆုံးဖြတ်ပေးပါလို့တောင်းတဲ့အခါဥဇင်းကြီးနှစ်ပါးကိုတစ်ပါးကိုဖြင်ညာတစ်ထဲစီပေးလိုက်ပြီးတော့ဒီကပလာကတော့ငါနဲ့ပဲတော့ပါတယ်ကိုရောတို့အဲ့တော့ဖြင်ညာနဲ့ပဲခြေနှက်ကြတော့ငါတရားဆုံးပြပေးတယ်ငါဝီနီးတို့ပုဂ္ဂိုလ်နဲ့ပဲတော်ပါတယ်ဆိုပြီးကပလာကိုယူပြီးတော့သွားတယ်အဲ့ဒီဇာလံဒါတကယ်ဖြစ်ခဲ့တဲ့ဇာလံကနေပြီးတော့အတိတ်တုန်းကလည်းပဲဒီလိုလုပ်ခဲ့တယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားပြန်ပြီးတော့ဟောပြောတာအဲ့ဒါကြောင့်မို့မြတ်စွာဘုရားကဝိဝါဒဆိုတဲ့တုံးတဲ့တူညင်းခုမှုအညင်းပွားမှုဟာကောင်းယူမပေးတဲ့အကြောင်းရှမ်းတွေကိုအများရန်ဆုံးမတယ်ဝိဝါဒံပယတော်ဒိဋ္ဌဝါအဝိဝါဒင်းစခေမတော်ဝိဝါဒဆိုတဲ့အငင်းပွားမှုကိုဘေးရန်အန္တရာယ်ကြီးတစ်ခုဖြစ်ရှုမြင်ကြရမယ်အဲ့တော့တယောက်နဲ့တယောက်အငင်းပွားပြီဆိုရင်ပတ်စံကုန်တော့မယ်ဆိုတာကိုဒါငါတို့အတွက်အန္တရာယ်ကြီးတစ်ခုကျုံလာပြီလို့ဆိုပြီးတော့ပြေးနိုင်သမျှပြေးအောင်調査じゃん。တရားယုံမသွားပဲနဲ့ကိုယ့်အကူညှိကြ။နော်။အဲ့ဒါလို့မညှိဘူးဆိုလို့ရှင်တော့အရှုံးနဲ့ပဲရင်ဆိုင်။အငင်းပွားပြီးဆိုရင်ကိုယ့်အကူနှူးနှောပြေးရပြေးချောင်းအဲ့ဒါလို့လောရမှာဖြစ်တယ်တဲ့။ဝိဝါဒံဘယတော်ဒိဋ္ဌဝါ။အငင်းပွားမှုကိုကြောက်เสียပြေးရအနေကြီးတစ်ခုဖြစ်ရှုမြင်ပါတဲ့။အဝိဝါဒင်္စခေမတော်အငင်းမပွားပဲနဲ့ညှိနှိုင်းပြီးပြည့်လဲအောင်ဆောင်ရွက်ခြင်းကိုတော့တကယ်ကိုအနိုင်ကင်းတဲ့အရာဖြစ်ရှုမြင်ကြသမက်ခါသခိလာဟောတာဘယ်ကိစ္စမှာဖြစ်ဖြစ်ညင်ညာတဲ့စိတ်ဓာတ်ညင်ညွတ်တဲ့စိတ်ဓာတ်ပြည့်ဆက်ဆံပြီးတော့ပြောကြဆိုကြဖို့မိတ်ဆွေစိတ်ဓာတ်တွေမွေးဖို့ယဟန်တွေကိုကြိုးစားဖို့ရသော်ပြကဟောတယ်သမက်ကတခိလဟောတာညီညွတ်ကြအရာရာခတ်သိမ်းပါမိတ်ဆွေစိတ်တက်မွေးပြီးပြည့်ပြည့်ပြည့်နေထိုင်ကြအေတဗုဒ္ဓနုတသနီဒါငါဘုရားရဲ့ဆုံးမသွန်သင်ချက်ပဲလို့ဆက်စောဘုရားအမြဲတမ်းတာကိုဟောလို့ရှိတယ်နော်တော့သို့တော်လေဆက်စောဘုရားဘလောက်ပဲဟောဟောဝိဝါဒဆိုတာရှိနေတော့ပဲအငင်းပွားမှုတွေကရှိတာပဲဘယ်နေရာပဲဖြစ်ဖြစ်အငင်းပွားမှုတွေကလူလောကမှာရပ်တန့်ပြီးတော့မသွားဘူးရပ်တန့်အောင်ဘယ်သူမှမလုပ်နိုင်ကြဘူးပေါ့
လူလောကလူတွေရှိနေသမျှအငြင်းပွားမှုတွေရှိနေဦးမှာပဲအငြင်းပွားမှုတွေရှိနေသမျှဆုံးရှုံးမှုတွေနစ်နာမှုတွေနဲ့ကြုံနေကြရအောင်မှာပဲဆိုတာကိုမြတ်စွာဘုရားကဘဝသင်္ကန်းစာပေးတဲ့အနေနဲ့ဒီဓမ္မပုပ္ပတ်ဆက်ကိုသင်္ကန်းစာအနေနဲ့ဟောကြားတာဖြစ်ပါတယ်အဲ့ဒီဆက်ကိုဟောပြီးတဲ့အခါမြတ်စွာဘုရားအကြောင်းတရားနဲ့အကျိုးတရားကိုရှင်းလင်းပြတဲ့အတိုင်လူတွေရထားတဲ့ဘဝခန္ဓာဆိုတာဒုက္ခသစ္စာကြီးပဲရတာကဘဝဒုက္ခရထားသည့်အတွက်ကြောင့်ဘဝဆိုတာဒုက္ခပဲဘာကြောင့်ဒုက္ခလို့ပြောတာတုံးဆိုဖြစ်မှုပြမှုတွေရဲ့နှိမ့်ဆက်မှုကိုခံနေရလို့နှိမ့်ဆက်တယ်ဆိုတာဟိုဖြစ်ပြီးရင်ပြက်နေတာกว่าဒါကိုနှောက်ရက်နေတဲ့သဘောကိုပြောတာเนาะဘယ်ရာမှမခိုင်မြဲဘူးအလုံးဟာဖြစ်ပြီးရင်ပြက်သွားတာပဲလူတွေလည်းအလုံးဟာမွေးဖွားလာပြီးရင်သေဆုံးသွားကြရမှာဖြစ်တယ်ပတ်စံတွေလည်းရားပြီးရင်ကုန်ကြမှာပဲဖြစ်တယ်အလုံးဟာဘယ်ရာမှဒီထาวရဆိုတာမရှိဘူးအဲ့ဒီထာဝရမရှိလို့မတည်မြဲတဲ့အရာကြီးဟာဒုက္ခလို့ပြောတာမတည်မြဲလို့ဒုက္ခလို့ပြောတာဟိုလူတွေစားစရာမရှိလို့ဒုက္ခဝတ်စရာမရှိလို့ဒုက္ခနေမကောင်းလို့ဒုက္ခအဲ့ဒီဒုက္ခမျိုးပြောတာမဟုတ်ဘူးเนาะဘဝဟာလုံးဝမတည်မြဲသည့်အတွက်ကြောင့်မတည်ငြိမ်တဲ့ဘဝကြီးဟာဒုက္ခပဲအဲ့ဒီဒုက္ခဘာကြောင့်ရလဲဆိုရင်လူချင်းနဲ့တဏ္ဏသဘူရိယကြောင့်ရတယ်ဥပိ္ပန္နအပ္ပုတိအဲ့ဒီဒုက္ခနဲ့ဒုက္ခဖြစ်ကြောင်းတဏ္ဏနှစ်မျိုးလုံးမဖြစ်တော့တဲ့နေရာဟာနိဗ္ဗာန်ပဲဖြစ်တယ်အဲ့ဒီမဖြစ်ခြင်းရဲ့အကြောင်းဘဂိရှိဘအจิตတရားကတော့ဒုက္ခချုပ်ငြိမ်းမှုအတွက်ဒုက္ခချုပ်ရာနိဗ္ဗာန်ကိုရောက်ကြောင်းအจิตပဲဖြစ်တယ်လို့အကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့ပြဒီလိုလောကမှာကြုံတွေ့ရတဲ့ပြဿနာတွေဟာဘဝမှာကြုံတွေ့ရမှာပဲကြုံတွေ့နေရတာဒါဒုက္ခတွေပဲအဲ့ဒီဒုက္ခတွေဟာလက်သေးရှာလိုက်လို့ရှိရင်တဏှာတဏှာဆိုတာပြောမယ်ဆိုရင်တော့ကိလေသာနဲ့ကံအကုန်ပေါင်းပြီးတော့ပြောလို့ရတာဒါမို့ပရိစ္ဆေသမုပ္ပါဒ်တစ်ခုလုံးကိုဒုက္ခသမုဒိယလို့ခေါ်တာပရိစ္ဆေသမုပ္ပါဒ်မှာပါတဲ့အကြောင်းတရားတွေမှန်သမျှအကုန်ဒုက္ခတွေဒုက္ခသမုဒိယတွေကြီးပဲအဲ့ဒါတွေကြောင့်ဖြစ်လာပြီးဘဝဆိုတာရနေရင်ပြဿနာတွေကျုံနေဥမှာပဲတနည်းစကားလုံးနဲ့ပြောမှဆိုရင်ပြဿနာရဲ့ပြဿနာဖြစ်ခြင်းအကြောင်းရဲ့ပြဿနာပြေငြိမ်းခြင်းရဲ့ပြဿနာပြေငြိမ်းတဲ့နိလန်းရဲ့ဒါသစ္စာ၄ပါးပဲလေဘဝကပြဿနာတဏှာကပြဿနာဖြစ်ခြင်းအကြောင်းပြဿနာပြေငြိမ်းတာနိဗ္ဗာန်နဲ့တူတယ်ပြဿနာပြေငြိမ်းတဲ့ဖြစ်ခြင်းချက်ကဘက်ကသစ္စာနဲ့တူတယ်ဘယ်နေရာပဲဖြစ်ဖြစ်ဒီတိုင်းပဲနော်problem the cause of problem cessations of problem the way leading to cessations of problem ဘောဒီသစ္စာ၄ပါးဟာလောကကြီးထဲမှာရှိနေသေးတယ်မြတ်ဒီတိုင်းပဲအမှန်ရှိတယ်အဲ့တော့ဒီသစ္စာ၄ပါးတရားကိုနောက်ဆုံးအနေနဲ့မြတ်စွာဘုရားကရှင်းပြပြီးတော့ဘဝတစ်ခုမှာဒီပြဿနာတွေမငြိမ်းသေးသမျှဘဝရှိနေသမျှပြဿနာတွေမငြိမ်းဘူးဘဝမရှိတော့မှပြဿနာငြိမ်းမှဖြစ်တယ်အဲ့ဒီငြိမ်းမှုအတွက်သူကသူတော့ငြိမ်းမှာမဟုတ်ဘူးငြိမ်းတဲ့နိလန်းရှိတယ်အဲ့ဒီနိလန်းတိုင်းလောက်ကြလို့ခေါ်ကြလို့ရင်ပဲဖြစ်တယ်နော်သစ္စာလေးပါးမှပြောမယ်ဆိုရင်မဂ္ဂင်၈ပါးအကျင့်တရားကိုအကျင့်ဘာကိုဖယ်ရမှာတော့ဆိုတဏှာကိုဖယ်တဏှာကိုခေါင်းတက်ပြောပြီးမဲ့ကိလေသာတွေကံတွေအလုံးကိုဖယ်ဖယ်လိုက်တော့မှဏိရောဓဆိုတဲ့လုံးဝချုပ်ငြိမ်းတဲ့တန်တိဒုက္ခနိဗ္ဗာန်ကိုရမှာဖြစ်တယ်။ဒါဒီဝေးကိုဖော်ပြတာဒီလမ်းကြောင်းကိုဖော်ပြတာမြတ်စွာဘုရား။အဲ့ဒါလို့သစ္စာလေးပါးနဲ့ဆုံးသက်ပြီးတော့လူလောကရဲ့အငြင်းပွားတဲ့ပုဂ္ဂိုလ်တွေအငြင်းပွားရင်ဒီလိုဆိုးဆုံးရှုံးမှုတွေနဲ့သာရင်ဆိုင်နေတယ်ဆိုတော့ဘဝသင်္ကန်းစာပေးပြီးတော့မြတ်စွာဘုရားကဟောကြားရှင်းလင်းပြတာဖြစ်ပါတယ်။တရားချက်ကင်သူတော်စင်ပရိသတ်ပေါင်းတို့မြတ်ဗုဒ္ဓရဲ့အဆုံးအမတရားတော်တွေအကြောင်းနဲ့အကျိုးညှိနှိုင်းပြီးတော့ဟောကြားတာဖြစ်လို့မိမိတို့ဘဝမှာသင်္ကန်းစာယူပြီးတော့ဘဝမှာပြဿနာကိုဖြေရှင်းတဲ့အနေနဲ့မှန်ကန်တဲ့အမြင်တွေရှိပြီး
မင်္ဂနဲ့လုံလောက်ဝိရိယနဲ့ကြိုးစားအထုံးမှသာလေဖြည့်ရှင်းမှုကိုရနိုင်တယ်ဆိုတာကိုစီကိုစီမှတ်သားပြီးကြိုးစားအထုံးနိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုရှင်သက်ချာအရှင်ဖေယာဖရာတပည့်တော်တို့သည်ဓမ္မအတိညာဓမ္မအတိညာရှားရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်ပါသောကြောင့်ဓမ္မအတိညာရှားရှိစေရန်ရှိတန်ကြလျက်ဓမ္မသဖြင့်ရှင်ခြင်းပါပြုလို့ကြ၍အမတဒါနာဓမ္မဒါနာတရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရိုသေလေးမြတ်စွာမမတ်သာသာအာယုထားလျက်နာကြကြပါကုန်၏တရားတော်မြတ်ကိုတတဝဝတ္ထုတတဝဝတ္ထုအစူစူတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုအထုပြုလုပ်ကြရသောအထုပြုလုပ်ကြရသောဤကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေသတည်းဤကောင်းမှု၏အဖို့ဘာကကိုအမိအဖာအဖိုးအဖွာဆရာသမားမစားပြီကဝါသူကဝါသာလူနတ်မြမသတ္တဝါများတို့အားအမြအမြဝေငှပါကုန်၏ကုသိုလ်အမြကိုစီရကြကုန်သည့်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း